အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ရဲ့ဓာတ်ပုံနောက်ခံတွေကို Sky Replacement နဲ့ပြည့်နှံနည်းလမ်းလေးကိုဒီဗီဒီယိုမှာကြောင်းမျှဝေခြင်းပါတယ် Okay ဒါလေးကတော့ဒါကျွန်တော်တို့ရဲ့ဓာတ်ပုံနောက်ခံ background တွေကို Sky Replacement နဲ့ပြည့်နှံနည်းလမ်းလေးကိုကြောင်းမျှဝေမှာဖြစ်ပါတယ် Okay ဒီနည်းလမ်းလေးကတော့ဒါလက်ရှိအသုံးပြုနေတဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်ဒါအသုံးမပြုရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကြောင်းမျှဝေခြင်းဖြစ်ပါတယ်နော်ဒါ Photoshop ထဲမှာပဲအသုံးပြုမှာပါနော် Photoshop နဲ့ပဲလုပ်မှာပါ Photoshop ထဲကတိုးတစ်ခုဖြစ်ပါတယ် Okay အဲ့တော့ဒါပထမဆုံးအနေနဲ့ကြောင့် Photoshop ထဲကိုကျွန်တော်သွားပါမယ် Okay ဒါ Photoshop ထဲကိုရောက်ပြီဆိုရင်ဒါကျွန်တော်အသုံးပြုမဲ့ပုံလေးတစ်ပုံကိုကျွန်တော်ယူလိုက်ပါမယ်နော်ကျွန်တော်ပြင်မဲ့ပုံလေးပေါ့နော်ကျွန်တော်ကတော့ဒီပုံလေးကိုကျွန်တော်ပထမဆုံးပြင်နိုင်မယ် Okay ဒီပုံရဲ့ကျွန်တော်ဒီနောက်ခံ background ကို Sky Replacement နဲ့ကျွန်တော်ပြင်မှာဖြစ်ပါတယ်နော် Okay အဲ့ဒီတော့ပထမဆုံးကျွန်တော်သွားမှာကြတော့ edit ထဲကိုသွားပါမယ်နော် edit ထဲကနေပြီးတော့မှဒီအောက်မှာရှိနေတဲ့ Sky Replacement ဆိုတဲ့ကောင်လေးတွေကိုကျွန်တော်သွားလိုက်ပါမယ်နော် Okay ဒါသူ့ထဲကိုကျွန်တော်သွားလိုက်မယ်ခဏလေးပါနော်သူကဒါ running လုပ်နေလို့ဖြစ်ပါတယ် Okay ဒီလိုရပြီဆိုရင်သူကဒီမှာဆိုရင်ကြည့်ကြည့်ပါနော် Okay ဒီထဲမှာကိုကျွန်တော်ကဒီမှာအဲဒါ blue sky ရှိမယ်အသူ့ရဲ့ဒါမူရင်းပါတဲ့ပုံနေပါနော်ဒီမှာဆိုရင်သူ့ရဲ့မူရင်းပါတဲ့ပုံနေပါဒါမိတ်ဆွေတို့ကကြာတော့ကိုပြင်တဲ့ပုံပေါ်မှာမူတည်ပြီးတော့ live ဖတ်တဲ့ပုံကိုရွေးချယ်ပြီးပါနော်ဒါကျွန်တော်ကကြတော့ဒီပုံနဲ့ဒါအဆင်ပြေတော့ဒီပုံပေါ့နော်ဒီမှာ live ပြီးတော့ရွေးချယ်ကြည့်ပါနော်ဒီထက်မှာလဲပုံတွေကအများကြီးရှိတယ်ပေါ့နော်ဒါ blue sky ပေါ့နော် Okay ဒါကိုနဲ့ကိုပြင်တဲ့ပုံနဲ့ live ဖတ်တဲ့ပုံကိုကျွန်တော် live ပြီးတော့ဒါရွေးချယ်ပြီးပါနော် Okay ဒါကျွန်တော်ကတော့ဒီပုံလေးပဲထားလိုက်မယ်။ဒါပေမဲ့ကျွန်တော်တို့ကသူ့ထဲမှာမူရင်းပါတဲ့ဒီပုံလေးကိုပဲအသုံးပြုလို့ရသလားဆိုတော့မဟုတ်ပါဘူးနော်။ကျွန်တော်တို့ဒီအသုံးပြုခြင်းတဲ့ပုံလေးကို Google ထဲကနေပြီးတော့ရှာပြီးတော့စိတ်ထားလို့ရပါတယ်နော်။အဲ့ဒီပုံလေးကိုလည်းကျွန်တော်တို့ဒီပြင်တဲ့ပုံလေးထဲမှာအခုလိုမျိုးသုံးလို့ရပါတယ်နော်။ကျွန်တော်ပြပါမယ်။ Okay ဒါကကြတော့သူ့ထဲမှာမူရင်းပါလာတဲ့ပုံလေးကိုပဲကျွန်တော်ကဒါထည့်ပြတာပါနော်။ဒါကျွန်တော်ရဲ့ဒီပုံလေးကကြတော့ဒီရဲ့ပုံလေးကဒါပို့ပြီးတော့ live ဖတ်မယ်ထင်တယ်ပေါ့နော် Okay ဒါအောင်မှကျွန်တော်တို့က live ပြီးတော့ကျွန်တော်တို့ဒီပြန်ပြီးတော့သူ့ကိုပြင်လို့ရသေးတာကကျွန်တော်ဒီမှာဆိုရင်လည်းအဲ့မှာဆိုရင်ဒီမှာသူ့ရဲ့ပုံစံလေး live ကြည့်ကြည့်ပါနော်ပို့ပြီးတော့တောက်လာတယ် Okay နော်ဒီမှာဆိုရင်သူ့ရဲ့ဒါ brightness ပေါ့နော်ပို့ပြီးတော့မှောင်နေတယ်ဆိုရင်နည်းနည်းလေးချလို့ရတယ် Okay ဒါကကြတော့သူနဲ့ live ဖတ်မဲ့ပုံကိုကျွန်တော်ရွေးလိုက်တာပါနော်ဒါသူ့ထဲမှာပါတဲ့ပုံကိုကျွန်တော်ရွေးထားတာပါနော် Okay ဒီပုံလေးကတော့ကျွန်တော်တစ်ချက်ပြန်ဆီလိုက်မယ်နော် Okay အဲ့ဒီတော့ဒီမှာကြည့်ကြည့်ပါနော်သူ့ရဲ့ဒါမူရင်းပုံနဲ့ကျွန်တော်တို့ဒါပြင်လိုက်တဲ့ပုံပေါ့နော်နောက်ထပ်တစ်ပုံကျွန်တော်ထပ်ပြမယ်ဒီပုံဆိုရင်လည်းကျွန်တော်က edit ထဲကိုသွားမယ်။သွားပြီးတော့မှ sky replacement ကိုသွားမယ်။ Okay ဒီထဲမှာကျွန်တော်ဒါ live ဖတ်တဲ့ပုံတစ်ပုံကိုရွေးချယ်ပြီးထည့်လို့ရပါတယ်နော် Okay ကျွန်တော်ကသူ့ထဲမှာပါတဲ့ပုံတွေကိုကျွန်တော်ကမကြိုက်ဘူးဒါကိုက
စိတ်ထားတဲ့ပုံတွေရှိမယ်ဆိုရင်ပေါ့နော်ကျွန်တော်ဒီ Google တွေရပဲဖြစ်ဖြစ်တခြားနေရာပဲဖြစ်ဖြစ်ပေါ့နော်ကိုအသုံးပြုကျင်တဲ့ပုံတွေရှိတယ်ဆိုရင်ကျွန်တော်ဘယ်လိုမျိုးအသုံးပြုမလဲဆိုတော့ဒီမှာရှိနေတဲ့ဒါ string ပုံတွေကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါနော်ဒီမှာဆိုရင် string ပုံတွေရဲ့ဘေးမှာဆိုရင် तू ကမျှလေးအောက်ဆိုင်နေရှိရနော်သူ့ကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီဘက်မှာရှိနေတဲ့ကျွန်တော်ကဒီမှာ import skype ဆိုတဲ့ကောင်းလေးကိုရှိတယ်နော်ဒီဘက်မှာရှိနေတဲ့ကျွန်တော်က from image ဆိုတဲ့ကောင်းလေးကိုတစ်ချက်နှိပ်ပေးလိုက်ပါနော်ဒါဆိုရင်ကျွန်တော်တို့စိတ်ထားတဲ့final ကိုရောက်လာပါလိမ့်မယ်เนาะဘယ်နေရာစိတ်ထားလဲဆိုတာတော့ဒါမိတ်ဆွေတော့ကိုကိုတိုင်းဒါမှတ်ထားဖို့လိုတယ်ပေါ့เนาะကျွန်တော်ကတော့ဒီမိချားထဲမှာပဲကျွန်တော်စိတ်ထားတယ်ဒါကိုအသုံးပြုခြင်းနဲ့ပုံပေါ့เนาะစာပြီးတော့ကျွန်တော်ကအသုံးပြုလို့ရပါတယ်ဥမာကျွန်တော်ဒီပုံလေးပေါ့เนาะသူ့ open နဲ့ကျွန်တော်တွားလိုက်မယ်เนาะ okay တွားလိုက်ပြီဆိုရင်ဒီပုံလေးကဒီမှာရောက်လာပါလိမ့်เนาะအဲ့ဒီကျွန်တော်ခုနကတော့ okay အတီးပုံလေးဖြစ်တယ် okay နော်အဲဒီရဲ့ပုံကိုကျွန်တော်တို့ကဒီမှာဒါမောက်နဲ့ရွှေ့လို့ရပါပြီနော်ဒါကိုကြိုက်တယ်လို့လိုက်ပြီးတော့ဆွဲပြီးတော့ကျွန်တော်ရွှေ့လို့ရပါတယ်နော်ဘရိုင်းနက်တွေပြန်ပြီးတော့ချိန်လို့ရတယ်နော်ဒါကိုကြိုက်နှစ်သက်တဲ့ပုံကိုလိုက်ပြီးတော့အသုံးပြုလို့ရပါပြီနော်ဒီထဲမှာလည်းဒါသူ့ထဲမှာပါတဲ့ပုံတွေမှမဟုတ်ဘူးကျွန်တော်တို့ကြိုက်နှစ်သက်တဲ့ပုံတွေကိုလည်းကျွန်တော်ကအသုံးပြုလို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီ string ပုံလေးကိုနှိပ်လိုက်မယ်ဒီကောင်လေးတွေဝင်ပြီးတော့ဒီမှာကျွန်တော်က from image ဆိုတဲ့ကောင်လေးတွေဝင်လိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကြိုက်တဲ့ပုံကိုယူလို့ရသွားပါပြီနော်from image ဆိုရင်ကျွန်တော်ဒီပုံလေးရောဒီပုံပေါ့နော်ကျွန်တော်ခုနကထည့်လိုက်တဲ့ပုံကဒီပုံဖြစ်တယ်နော် Okay ဒါကြတော့ကျွန်တော်ဒါ Google ထဲကနေပြီးတော့ဆေးထားတဲ့ပုံတွေပါနော်မိတ်ဆွေတို့လည်းဒါ Google ထဲကပုံတွေကိုအသုံးပြုခြင်းနဲ့ဆိုရင် Chrome browser ထဲကိုဝင်ပြီးတော့အာကျွန်တော်ဒီခုလိုမျိုးကျွန်တော်ဒီမိုးတိမ်ပုံတွေကိုတုံးနေတယ်ဆိုရင် sky image ဆိုပြီးတော့ရိုက်ထည့်လိုက်လို့ရတယ်ဒီအခြားကြောင့်ကဒီပန်းပုံတွေကိုတုံးနေတယ်ဆိုတော့ဒါ flower image တွေပေါ့နော်ဒါကိုကြိုက်နှစ်သက်တဲ့ပုံတွေကိုအဲ့ဒီကျွန်တော်ဒီ browser ထဲမှာဒီ Google ထဲမှာပေါ့နော်ကျွန်တော်ဒီ Chrome browser ထဲမှာကိုရိုက်ထည့်ပြီးတော့ရှာလို့ရပါတယ်ရှာပြီးတော့ save ထားပြီးပြီဆိုရင်ကိုကြိုက်နှစ်သက်တဲ့ပုံနဲ့ live ဖတ်မဲ့ပုံပေါ့เนาะစိတ်ထားပြီးရင်ဒီလိုမျိုးကျွန်တော်အသုံးပြုလို့ရပါတယ်။ Okay ဒါကကြတော့ဒါအခုလက်ရှိကျွန်တော်အသုံးပြုနေတဲ့ဒီ version ကကြတော့ Photoshop version ကကျွန်တော်ဒါ2021ဖြစ်ပါတယ်။ဒါကျွန်တော်ထင်တာတော့2020 version ကတော့ကျွန်တော်တို့ Sky replacement ကမပါဘူးထင်တယ်ပေါ့เนาะဒါကျွန်တော်ကတော့မတွေ့ဘူး။ဒါမိတ်ဆွေတို့ရဲ့စက်ထဲမှာတော့မသိဘူးပေါ့နော်ကျွန်တော်စက်ထဲမှာတော့ဒီ2020 version ကမတွေ့ဘူးပေါ့နော်ဒါကျွန်တော်အခုသုံးနေတာကတော့2021 version ပဲဖြစ်ပါတယ် Okay ဒီခေ၍ကျွန်တော်ဒီ Sky replacement တိုးမပါတဲ့အခြား version တွေအသုံးပြုနေတဲ့မိတ်ဆွေတွေအတွက်ကိုလည်းကျွန်တော်နောက်ဗီဒီယိုမှာအရင်အသုံးပြုလို့ကောင်းတဲ့နည်းလမ်းလေးတစ်ခုကိုကျွန်တော်မျှဝေပေးပါမယ်နော်ဒီလိုမျိုးပါပဲကျွန်တော်တော်တော်အသုံးပြုလို့အဆင်ပြေမဲ့နီလန်းလေးပဲဖြစ်ပါတယ်ဒါပုံကိုကျွန်တော်ကထည့်လိုက်တဲ့ဒီပုံကိုကျွန်တော်ကဒီမှာလိုက်ပြီးတော့ဆွဲလို့ရတယ်ပေါ့နော် Okay သူ့ကိုကျွန်တော်က Okay ပေးလိုက်တယ်နော်
ဒါဆိုရင်သူ့ရဲ့မူရင်းပုံနဲ့ကျွန်တော်ထည့်လိုက်တဲ့ပုံတွေကတော်တော်လေးကိုကွာသွားပါပြီနော်။ Okay ဒါတော့ကျွန်တော်ဒီ sky replacement ကိုတုံးပြီးတော့နောက်ကန် background ကိုပြင်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်နော်။ Okay အဲ့တော့အားလုံးနဲ့အဆင်ပြေနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဒါကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောက်နားမှာရှိနေတဲ့အနီးရောက် subscribe လေးနဲ့ဘေးနားမှာပေါ်လာမဲ့ခေါင်းလောင်းလေးကိုမနှိပ်ရသေးဘူးဆိုရင်တော့တစ်ချက်စီတော့နှိပ်ထားပေးခဲ့ဖို့တောင်းဆိုပေးရစီခင်ဗျာ။ဆက်လက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။အားလုံးပဲကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ။